အလုံးမင်းလာပါအလုံးနဲ့အခုလို devotional time မှာတွေးဆွန်ရတဲ့အတွက်အထူးပဲဝမ်းသာပါဗျာကျမရဲ့အသက်တံမှာဖရာသခင်ကောင်းကြီးပေးခဲ့တဲ့အရာတွေကျမအနေနဲ့ဒီနေ့ရက်ဒီမှာဝင့်လှသွားချင်တာဖြစ်ပါတယ်30 days to 30ဆိုရဲအတိတ်ပဲကတော့ကျမအသက်30ပြည့်ဖို့ရန်အတွက်ရက်30အလိုဆိုရဲအတိတ်ပဲလေးဖြစ်ပါတယ်ကျမရဲ့အသက်တာဟာ ယေရှုရဲ့ခြေဆွရောကြောင့်ဖျားသခင်ရဲ့ကောင်းမျက်ချင်းကြောင့်အသက်တာထဲမှာကောင်းချီးမင်္ဂလာရများစွာခံစားခဲ့ရတယ်။တန်ရှင်သောဝိညာဉ်တော်ဖျားရဲ့အလုလုခြင်းတွေများစွာခံစားခဲ့ရတယ်။အဲ့တော့အဲ့ဒီအရာတွေထဲကနေပြီးတော့ جماعه ပြန်လေပြီးခြေဆွရောချီးမွမ်းခြင်းနဲ့အရာတွေရှိတယ်။အဲ့တော့ جماعه အနေနဲ့ဝေင့သွားခြင်းနဲ့အ جماعه ဖျားသခင်အလုလုခဲ့တဲ့အရာတွေခြေဆွရောချီးမွမ်းခြင်းနဲ့အရာတွေပြီးတော့ဝိညာဉ်တော်နဲ့ جماعه နဲ့အတူလျှောက်လှမ်းတဲ့အခါမှာယရှိခဲ့တဲ့သင်ခန်းစာတွေ အဲ့ဒီအရာတွေကိုညီကိုမောင်တမတယောက်ချင်းစီတိုင်းကိုဒီကာလအတွင်းမှာဒီရက်30အတွင်းမှာဝေငှသွားမှာဖြစ်ပါတယ်။ဖခင်ရဲ့ခြေစုတော့တသက်ကြောင့်တာဖြစ်ပါတယ်။ကျွန်မတော်လို့တက်လို့ကောင်းလို့ရေလို့တော့မဟုတ်ပါဘူး။ဖခင်ရဲ့ကောင်းမြတ်ခြင်းအကြောင်းတွေကို ဝေးကသွားချင်တာဖြစ်ပြီးတော့နောက်တစ်ခုအနေနဲ့လေကျွန်မတင်ကန်းစာရရှိခဲ့တဲ့ဘဝတင်ကန်းစာတွေကိုလည်းအနေငယ်ဝေးမြသွားချင်တာဖြစ်ပါတယ်။အရောက်ချင်းစီတိုင်းအတွက်ကောင်းချီးဖြစ်စေလိမ့်မယ်လို့ကျွန်မအနေနဲ့အထူးပဲယုံကြည်တာဖြစ်တဲ့အတွေ့အကြုံအခုလိုမျိုးမနှစ်ဆက်တနေရီတိုင်းမှာမလေးရှားဆန်တော်ချင်းဆက်တနေရီတိုင်းမှာဝေးမြသွားခြင်းရှိသွားမှာဖြစ်ပါတယ်။အဲတော့ပထမအ우ဆုံးနေ့ရက်အနေနဲ့တော့ကျွန်မဘဝတသက်တာထဲမှာယေရှုကိုယချင်ကဘဝအတွက်အကောင်းဆုံး အရာကိုရတာပါဆိုတဲ့အကြောင်းလေးကိုအစ်ကြောင့်ပြုတ်ပြထားကြတာဖြစ်ပါတယ်။ကျွန်မမလေးရှားကိုအသက်16နှစ်မှကျွန်မရောက်ရှိလာခဲ့တယ်အခု30ဆိုတော့16နှစ်ပေါ့နော်မလေးရှားမှာနေထိုင်ရတယ်အကျဉ်းဆုံးတော့ဘုရားသခင်ကကျွန်မကိုခေါ်လာတယ်။မလေးရှားလာတဲ့အခါမှာကျွန်မမှာကြီးကြီးမားမားယူပါရုံမရှိပါဘူး။ ကျမကရှိတဲ့ဈေးမာဆုံးလို့ယူပါရောငါဖုန်းတစ်လုံးဝယ်ဖို့ဖြစ်တယ်အဲ့တော့ကျမမြမပြည်မှာအဲ့ဒီခစ်တုံးကဖုန်းတစ်လုံးက30လောက်တန်းတာဖြစ်တဲ့အတွက်အာကျမတို့အနေနဲ့လူငယ်တွေကဖုန်းတွေအရင်ကင်ချင်းနေကိုယ်တိုင်ငွေချင်းတွေကြီးလိုက်တဲ့အခါမှာလေဖုန်းကောင်းကောင်းလှလှလေးတွေခြင်တာတွေ့တော့ကျမလည်းငါမလေးရှားနိုင်ငံမှာသွားအလုပ်လုပ်မယ် ပြန်啊ဖုန်းတလုံးတော့ဝေပြီးမြန်မာနိုင်ငံပြန်လာမယ်အဲ့လိုမျိုးပဲရည်ဝေပြီးတော့ရောက်လာခေတာဖြစ်တယ်ဒါပေမဲ့ဖခင်ကဒီမှာတို့ကြီးမားတဲ့အေဂျင်စီတွေမလေးရှားနိုင်ငံမှာရှိနေတယ်အာမင်အဲဒါကြောင့်မိတ်ဆွေတို့လည်းဒီမှာအနေနဲ့အားပေးခြင်းနဲ့တစ်ခါလီမှာကျမတို့မဂျန်စီထားတဲ့အရာတွေကျမတို့မစင်စသာထားတဲ့အရာတွေကျမတို့ရှာတာတခုရလာတာတခုဖြစ်တတ်ပါတယ်ဒါပေမဲ့ဖခင်နဲ့အတူသွားတယ်ဆိုရင်ကောင်းတဲ့အရာတွေပဲပို့ပြီးတော့ရလာတာ အဲ့တော့ جماعه တက်တာတွေမှာစတင်ပြီးတော့ဖခင်ကိုတွေးဖို့ရန်အတွက်ဖြစ်လာတယ်အမလီရှားကိုရောက်ပြီး جماعه အသင်းတော်တခုမှပါဝင်နေအဲ့ဒီအသင်းတော်မှာဧဝံဂေလိကြားသိရတယ် جماعه ကြားသိရတဲ့နေရာကနှစ်ချင်းခံဖို့ရန်အတွက် جماعه စံစာသွားသိရင် ਨੇ ဖြစ်တယ်အဲ့တော့အသင်းတော်မှာကြီးညားတဲ့ နှစ်ချင်းမင်္ဂလာခံယူခြင်းတဲ့လူတွေစင်းသွင်းပါလို့ပြောတဲ့အခါကျမလည်းကိုယ့်ကိုယ်ကိုစဉ်းစားတယ်။ငါအသက်အရွယ်တစ်ခုလည်းရောက်နေပြီ။ဟောအဲ့တော့ငါ68နှစ်တောင်ပြည့်နေပြီဆိုတော့နှစ်ချင်းခံလို့ရနေပြီပဲဆိုပြီးဘာမှမသိပဲနဲ့နှစ်ချင်းခံမှုစင်းသွင်းလိုက်တယ်။ဒါပေမဲ့နှစ်ချင်းခံကျင်နေဆိုရင်ကျန်းစာတင်ရမေးလို့ပြောတဲ့အခါဟောကျမအဲ့မှာဆရာတစ်ယောက်စီမှကျမကျန်းစာတော့တသွင်းတယ်။တသွင်းနေတဲ့အဲ့ဒီမှာခရစ်တော်ရဲ့ အေဝံဂေလိတရင်းကားကိုဒီမှာကြားရပြီယေရှုခရစ်တော်မိမိရဲ့ကဲတဲ့ပိုင်းရှင်ဖြစ်ဒီမှာလက်ခံခဲ့တယ်။အဲ့ဒီအရာကဒီမှာဘဝရဲ့အကောင်စုံသောအရာပဲဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ယေရှုကိုယားခြင်းကကျွန်တော်တို့ဘဝအတွက်အကောင်စုံသောအရာဖြစ်တယ်။ရွှေတွေငွေတွေအိမ်တွေကားတွေထက်ကျွန်တော်တို့ပိုင်းဆိုင်သည်။လောကအရာအားလုံးထက် ယေရှုကိုယရခြင်းကပုံကောင်းတာဖြစ်တယ်။ဒါကြောင့်ကျမ်းစာမှာလည်းဒီလိုပြောတယ်။လူဟာဆက်ချဝလာတစ်ခုလုံးကိုယရပြီးမိမိရဲ့အသက်ဝိညာဉ်ဆုံးရှုံးရင်အဘယ်အကျိုးရှိမလဲ။ဟုတ်ပါတယ်။တကယ်ပဲဒီမှာဘဝမှာကြံတဲ့အရာတွေအားလုံးထက်ယေရှုကိုယရခြင်းကကျမရဲ့ဝိညာဉ်ကိုကြည်ဝစီဆုံးသောအရာ။ဒီမှာဒီလောကမှာနေတဲ့အချိန်ကာလမှာတင်1000နှစ်ကိုယရှိအောင်တာမကောက်။타ဝရတမလွန်ကြီးတက်လည်းကျမတကယ်စိတ်ချမှုယရှိခဲ့တာဖြစ်တယ်။အဲ့တော့ဒီနေ့မှာယေရှုကိုယရခြင်းအပြင်တဲ့ရဲ့အသက်တာမှာ ဘာရေကောင်းကြี้ခံစားရမလဲအဲ့ဒီအရာကိုကျမအနေနဲ့ဝေငှသွားကြွနေတယ်ကျမယောမဩရဆာအခမ်းကြီးငားတဲ့ရနေဝေငှသွားကြွနာဖြစ်တယ်အဲ့တော့ကျမနေအတူကြည်အောင်ယောမဩရဆာအခမ်းကြီးငားအငေတက်မှာအားလုံးတို့ကဖတ်ကြည်အောင်ထို့ကြောင့်ငါတို့ဒီယုံကြည်ခြင်းရှိဖြင့်ဖြောင့်မတ်ရသို့ရောက်ရင်ငါတို့သခင်ယေရှုခရစ်အားဖြင့်ဖရားသခင်ရှေ့တော်၌ငြိမ်သက်ခြင်းကိုခံစားကြ၏အာမင်အဲ့တော့ဒီကျမ်းစာမှာဘာပြောလဲဖရားသခင်ရဲ့ရှေ့မှောက်မှာကျွန်တော်တို့ဒီငြိမ်သက်ခြင်းကို ဟန်စားရတယ်ဘာကြောင့်လဲယေရှုခရစ်တော်ကြောင့်ခရစ်တော်ကိုယားတဲ့အခါမှာဘုရားနဲ့ကျမတို့ဟာပြန်လေးပြီးသင့်မြတ်ရတဲ့အခွင့်ကိုရလာတယ်။တချို့တော့ဘုရားနဲ့ကျမတို့ကပြရဒလန်တန်ဒလန်ဖြစ်တယ်။လုံးဝပေါင်းစည်းလို့မရ။ကျမတို့ကလည်းဘုရားကိုစိတ်မဝင်စားဘူး။ဘုရားကလည်းကျမတို့ကိုချင့်ကဲ့ခြင်းပေမဲ့အပြစ်ကြောင့်မို့လို့ချင့်ကဲ့လို့မရ။ကျမလည်းလူငယ်တစ်ယောက်ဖြစ်တဲ့အခါ ผัวเนี่ยปะทะไปแล้วใส่ဝင်ซ้าหมูตลอดเลยอาเนียดาผิดတယ်ပြီးတော့จุမ่าကဖျားကိုจောက်တယ်บ่จောက်လဲဆိုงาตลอดปิดดิอายิเลิกถ้าราผัวကงาကိုใส่ဝင်ซ้ามาမဟုတ်ဘူးလို့จุမ่าကိုကိုကိုထင်တယ် နားမကျမအဲ့ဒီအချိန်မှာမူရသေးဝိုက်ဆွေးနေရမို့ဘူးเนาะပြောရမယ်ဆိုရင်ជីជីမမအပြစ်တွေလုတ်ထားတာမဟုတ်ပေမဲ့လေမိ쇠အပြစ်ကအပြစ်ပဲဖြစ်တယ်ကျမကအသက်တာတွေမှာကျမမကောင်းတာတွေတွေးတတ်တယ်မကောင်းတာတွေပြောတတ်တယ်မကောင်းတဲ့အាយလူမသိတဲ့အမှုတွေကျမပြုတ်တတ်တာဖြစ်တယ်အဲ့တော့ကျမတို့လူသားလို့ပြောတဲ့အခါမှာအပြစ်နဲ့ကင်းတဲ့လူတယောက်မှမရှိပါဘူးအဲ့တော့အပြစ်ရှိတဲ့အခါကဘာဖြစ်လဲဖယားကိုကြောက်ပြီးတော့ဖယားနဲ့ဝေးရာကိုပဲသွားခြင်း အဲဒီယေရှုခရစ်တော်ကဘာဖြစ်စီလဲကျမတို့ကိုဖျားနေပြန်လေပြီးနှိစက်ရတဲ့အခွင့်ကိုပေးတယ်ပြန်လေပြီးတော့ငြိမ်သက်ခြင်းကိုပေးတယ်ဖျားနေကျမတို့ဂျာမပြန်လေပေါင်းစည်းလို့ရတဲ့အခွင့်ကိုယေရှုကပြင်ဆင်ပေးတယ်ကျမဘဝမှာယေရှုကိုယားလာတဲ့အခါမှာဖျားသခင်ကိုချက်တဲ့လူတယောက်ဖြစ်လာတယ်အရင်တော့ကဖျားဆိုလို့ရှိရင်ပက်ပြေးတာကနေဖျားသခင်ကိုနှလုံးသားအကျဉ်းမင်းနဲ့ချက်တဲ့လူတယောက်ဖြစ်လာတယ်အဲ့တော့မိတ်ဆွေအကယ်လို့သင်တဲ့အတ္တတာက ပင်မနေတယ်။ဘာသာရေးလို့ရတာပင်မနေတယ်။ဘာသာရေးထဲမှာအသက်ရှင်ရတာမိုးတယ်။ဖခင်ကဘာလို့လူတွေအဲ့လိုချင့်နေကြတာလဲ။ငါနားမလည်နိုင်ဘူး။ဖခင်ကအဲ့လောက်ကြီးကြီးဘာလို့လူတွေအချိန်ပေးရတာလဲ။ဘာလို့စံစာအဲ့လောက်ဖြတ်နေကြ။ဘာလို့ဝိညာဉ်တော်ကိုအဲ့လောက်ဆာငတ်နေကြ။ငါနားမလည်နိုင်ဘူးဆို။မိတ်ဆွေတင်ကဘာသာရေးထဲမှာပဲရှိနေသေးလို့ဖြစ်ကောင်းဖြစ်နိုင်တယ်။ယေရှုကိုသင်ရလာတဲ့အခါ ဖရားနဲ့တည်းနေကြမှာပြန်လေးပြီးပေါင်းစည်းလို့ရသွားပြီဖြစ်တယ်။အကျွန်မယေရှုရတဲ့ချိန်ကသိဖူးဖရားကိုကျွန်မနှလုံးသားချွတ်မိချစ်လာ။ဖရားသခင်ရဲ့မိရကျွန်မရဲ့အထီးထဲမှာနေရယူပြီးတော့သူ့ကျွန်မကိုချစ်တယ်လို့ပဲကျွန်မလည်းသူ့ကိုချစ်ဖို့ရန်တော်ဖြစ်လာတယ်။အရာခတ်သိမ်းနဲ့ကျွန်မသူ့ကိုပေးဆက်ပြီးတော့ဖရားသခင်ကျွန်မပြောတယ်ကိုရောကျွန်မရဲ့အတက်တာအသက်ရှင်တာကျွန်မအတွက်ပဲမဖြစ်ချင်တော့ကိုရောအတွက်ပဲကျွန်မဖြစ်ချင်တယ်။ဒါမို့လို့လေကျွန်မရဲ့အပြစ်တွေဒီလောက်များတဲ့အရာကိုယေရှုက ကျမအပြစ်အတွက်ကားတိုင်းမှာအသေးခံပေးခဲ့တယ်ကျမမထိုက်တန်ပါဘူးဒါပေယေရှုပြုတ်ပေးခဲ့တာဖြစ်တယ်အဲ့အတွက်ကျမပြောရစ်ကိုရောအတွက်ပဲကျမအသက်ရှင်ခြင်း ਨੇ မိစွေတင်းရဲ့တတ်တာမှာယေရှုရရင်သင်ဖီးအားအတွက်ပဲအသက်ရှင်ခြင်းနဲ့နှလုံးသားတွေရလာမှာဖြစ်တယ်ဘာလို့လဲဆိုသူရဲ့မြစ်တာကကြီးမားတဲ့အတွက် တဲ့ကိုလို့တူချစ်ဖို့ရန်တော့သွေးဆောင်နေတာဖြစ်တယ်။အာမင်။အဲ့ဒီပြန်ဒုတိယအနေနဲ့အငဲနှစ်မှာဘာဆက်ပြောလဲ။ယောမောသာအခန်းကြီး၅အငဲနှစ်မှာထိုခြေစွော်ကိုခံစားရသည့်အကြောင်းမှာယုံကြည်ခြင်းရှိ၍ထိုသခင်အားဖြင့်ခံစားသောအခွင့်ကိုရကြ၏။ထို့ပြည့်၍ဖျားသခင်ဤဘုံတော်ကိုမျှော်လင့်၍ဝါကြွားဝမ်းမြောက်ခြင်းရှိကြ၏။အာမင်။အဲ့တော့ဘာပြောလဲဆိုခြေစွော်ကိုခံစားရတယ်။ပြောပါဦးကျွန်မနေအတူခြေစွော်ကိုခံစား အခြေစုတော်ခံစားရရဲဆိုတဲ့အတ္ထပေကတော့မထိုက်မတန်တဲ့အရာတွေကျမတို့ဘုရားအပ်တာမှခံစားလာရရဲဘေးချိန်မှလေယေရှုကိုရရတဲ့အချိန်မှကျမတို့ဘုရားမှအရင်ဆုံးကကျမတို့ဒီဘာလုံးလုံးရှုံးတဲ့လူတယောက်ဘာလုံးလုံးမအောင်မြင်ကျောင်းတရတဲ့ခမလေးကျောင်းမှပညာရေးမှလည်းမအောင်မြင်မှု အိုဒီမှာတငယ်ချင်းနေနေပေါင်းသိဆက်ဆံရေးမလာလေအဲ့လောက်ကြီးမှအောင့်မြင်မို့ကျမကိုကျမဘာထင်လဲဆို nga လောကကြီးမှမွေးဖွားလာတာရှုံးနေဖို့အတွက်ပင် nga မွေးဖွားလာတာလို့ကိုယ့်ကိုယ်ကိုထင်တယ်အဲ့ကြောင့်အသက်ရှင်ရှင်စိတ်တော့တိတ်မရှိလောကကြီးကငါအပေါ်မှာမတရားဘူးငါဒီဘဝမှာအသက်ရှင်တာဆုံးရှုံးဖို့ရဲ့အတွက်ပဲလားလို့ကိုယ့်ကိုယ်ကိုထင်ခဲ့တာဒါပေမဲ့ယေရှုရလာတဲ့အခါမှာလေအံဩစရာကောင်းတဲ့ပရောဖက်ထံကနေလာတဲ့ကြီးမားတဲ့လက်ဆောင်တစ်ခုဖြစ်တဲ့ Jesus ရောဆိုတဲ့အရာကိုကျမတို့စတင်ခံစားလာရတာဖြစ်တယ်။အဲ့ဒီ Jesus တော့ကဘာလို့ပြေးလဲ။ကျမတို့မထိုက်မတန်တဲ့အရာတွေကိုခံစားလာရစေ။မထိုက်မတန်တဲ့မျက်နှာသာခံစားရတယ်။ယေရှုရလာတဲ့အခါမှာလေကျမဖះသားသမီးဖြစ်သွားပြီဖြစ်တဲ့အတွက်ကျမပုံမှန်ဖះရဲ့မျက်နှာသာတွေရောက်လာတယ်။လူတွေနဲ့ကျမပေါင်းစည်းဆက်ဆံတဲ့အခါမှာဖះကျမကိုမျက်နှာသာပေးလာတယ်။အလုတ်တီးလုတ်တဲ့အခါမှာဖះကကျမကိုသူများနဲ့မတူတဲ့မျက်နှာသာပေးလာတယ်။ တဲ့လ so, ူတ <ăn to S 1> <v irt iles> ွေတెంပေါ်မှာဖခင်မျက်နှာตาရှီလိုက်လေလူတွေတెంကြည့်တဲ့ခါမှာချက်လာတယ်တင်လူတွေတెంကိုကောင်းကြီးမပေးဘဲနဲ့မနေနိုင်တော့မျက်နှာตาကြောင့်ကျွန်မဘဝမှာအကြီးအယားမှာအနေရအသီးသီးမှာကျွန်မအလုပ်ထဲမှာပဲဖြစ်ဖြစ်ဖခင်ကြောင့်မှာပဲဖြစ်ဖြစ်လူမှုပေါင်းသဆက်ဆံရေးမှာပဲဖြစ်ဖြစ်အောင့်မြင်လာတယ်အာဝစရာကောင်းတယ်အဲ့ဒီမျက်နှာตาကြောင့်ဖြစ်တယ်ကျွန်မဘဝမှာအခုလက်ရှိမှာလည်းပဲ ပိုင်ဆိုင်နေတဲ့အရာတွေလှုပ်ဆောင်နေတဲ့အမှုတော်လုပ်ငန်းတွေအားလုံးကမျက်နှာသာကြောင့်မဖြစ်တဲ့တကယ်တော့မလေးရှားနိုင်ငံမှာမိန်းကလေးတယောက်အနေနဲ့တင်းတော်တို့ခုဥဆောင်ဖို့ဆိုရမှာဖြစ်နိုင်မှာနိုင်ငံရဲ့ခြားမှာဖြစ်တယ်။နိုင်ငံရဲ့ခြားမှာဆွေမျိုးသားချင်းလည်းမရှိဘက်ဂရောင်းလည်းမရှိဒါပေမဲ့ဖယားသခင်ကမျက်နှာသာပေးတဲ့အခါမှာတာမန်လူတွေမလုံနိုင်တဲ့အရာတွေလုံနိုင်တဲ့အခွင့်ကိုရလာတယ်။ hallelujah ထာဝရရဲ့မျက်နှာသာဖခင်မျက်နှာသာကြောင့်နိုင်ငံသားသားတွေနဲ့လက်တွေအလုလုနေတယ်နိုင်ငံသားသားတွေနဲ့လက်တွေအလုလုတဲ့အခါမှာလဲဖခင်ထူးမျက်နှာသာပေးတယ်ဘာသာစကားတွေနားလည်နိုင်ရတဲ့အခွင့်အရေးဖခင်ပေးလာတယ် hallelujah အဲ့တော့မိတ်ဆွေသင်ရဲ့အတ္တတာမှာယေရှုကိုရရလာရင်ရပြီးတဲ့နောက်မှာဘဝမတူတော့သင်အရင်တုန်းကတော့ကိုကြိုးစားမှကိုရတာဒါပေမဲ့ယေရှုကိုရလာတဲ့အခါမှာသင်ကြိုးစားတာထက် ပူရလာလိမ့်မယ်မျက်နှာသားဆိုတာအဲ့ဒါပဲဖြစ်တယ်မျက်နှာသားရဲ့အတိတ်ဘဲကမထိုက်မတန်မဲနဲ့ခံစားရခြင်းအဲ့တော့တင်ဘွားမှာမထိုက်မတန်မဲနဲ့ခံစားရတဲ့ရရလာလိမ့်မယ်တင်ကောင်းလို့မဟုတ်ဒါပေမဲ့ယေရှုကတင့်အတွက်ကားတိုင်းမှာအသေးခံပေးပြီးတော့သူ့ရဲ့ကောင်းမြတ်ခြင်းအလုံးစုံကိုတင်ကိုအမွှေးလွှဲပေးခဲ့တော်ကြောင့်ဖြစ်တယ်ဟာလေလုယအဲ့တော့ဒီနေ့ဆပ်ပြီးတော့မျက်နှာသားကိုယုံကြည်ပါမျက်နှာသားသင်တဲ့တော်မှာဖိတ်ခေါ်ပါအာမင် အပြုလေယေရှုတဲ့ကိုထိုမျက်နှာသာပေးခဲ့ပြီးဖြစ်တယ်ထိုခြေဆူးတော်ကိုတင့်ကိုပေးခဲ့ပြီးဖြစ်တယ်တတိယအနေနဲ့ကျမဘာမြင်ရသလဲဆိုတော့ငွေနှစ်မှာပဲနောက်ဆုံးပိုင်းလေးမှဒီလိုပြောတယ်တို့ဖြစ်၍ဖျားသခင်ဤဘုံတော်ကိုမြို့လင့်၍ဝါကြွားဝမ်းမြောက်ခြင်းရှိကြ၏တတိယအနေနဲ့ကျမတို့ယေရှုကိုရရလာတဲ့ခါဘာရလာလဲဆိုတော့ကျမတို့ထာဝရကာလအတွက်စိတ်ချမှုရလာတယ် တမလွန်ဟာကျမတို့ရချောက်စီရအရခုမဟုတ်တော့တမလွန်ဆိုတော့ကျမတို့တို့အတွက်ဘုန်းတော်ကိုမျော်လင့်ခြင်းဖြစ်လာတယ်အဲကြောင့်မင်းတို့ကျမတို့ခရီးရနေကတည်ဆုံခြင်းဘယ်လိုတော့လဲဘုန်းတော်ဝင်စားခြင်းလို့တော့တယ်ဘုန်းပွင့်သွားခြင်းဖြစ်တယ် glorify ဖြစ်သွားတာအာမင်အဲ့တော့ကျမတို့အတွက်ကတည်ခြင်းသည်ဘုန်းတော်ကိုမျော်လင့်ခြင်းဖြစ်အဲ့တော့ယေရှုရရလာတဲ့ခါမှာကျမလေးတမလွန်တော့အယန်းစိတ်ချမှုရှိတယ်လူတငယ်ချင်းချို့တွေကတမလွန်တော့ စိတ်ချမှုမရှိဘဲနဲ့စိုးရိမ်ပြီးပူပန်နေတဲ့ချိန်တခခုကိုပေးဆက်မှပဲငါတို့တမလွန်ရေးအတွက်စိတ်ချရမယ်တခခုကိုစုံလလိုက်မှပဲတမလွန်အတွက်စိတ်ချရမယ်လို့ထင်နေတဲ့အချိန်မှာကျမရဲ့အသေးမှတော့ယေရှုကိုယှတာတာဖြစ်တဲ့အတွက်တမလွန်အတွက်အလွန်စိတ်ချမှုရှိမိစေသင်လဲပဲအဲ့ဒီအတိုင်းပဲဖြစ်လိမ့်မယ်ယေရှုကိုသင်ယရပြီးဆိုရင်သင်ဘဝထာဝရကာလအတွက်နေ့တိုင်းနေ့တိုင်းဟာ confident ရှိနေတဲ့အရှောင်းလှမ်းနိုင်မှာဖြစ်တဲ့အာမင်ဒီနေ့တည်သွားမယ်ဆိုရင်တော့မတင်ဟာဘာမှကြောက်စရာမရှိဘူးဘာမှစိုးရိမ်စရာမရှိအဲ့ဒိဘဝမှာထိုယေရှုရထားပြီလားဆိုတော့ကျမမေးခြင်းစရုဒ္ဓအနေနဲ့ဘာမြင်ရလဲဆိုတော့အငယ်၃ကနေ၅မှာကျမတို့ဖတ်ကြည့်မယ်ဆိုရင်တွေ့ရတယ်ထိုမြတ်မကဒုက္ခဆင်းရဲခြင်းကိုခံပြီး၀ါကြွား၀မ်းမြောက်ခြင်းရှိကြ යි အကြောင်းမူကဒုက္ခဆင်းရဲခြင်းသည် တိခန့်ခြင်းကိုပြုစုတည်းတိခန့်ခြင်းဒီလေတသက်ထင်ရှားခြင်းကိုပြုစုတည်းတသက်ထင်ရှားခြင်းဒီလေမျော်လင့်ခြင်းကိုပြုစုတည်း သူမျောလင့်ခြင်းသည်ရှက်ကြောက်စရာအကြောင်းနှင့်ခြင်းတို့ဤအဘေးကြောင့်ဒီဟူမူကငါတို့အားပေးတော်မူသောတန်ရှင်သောဝိညာဉ်တော်သည်ဖခင်သခင်မြတ်တာရို့ကိုငါတို့စိတ်နှလုံးထဲသို့ညွန်းလောင်းတော်မူ၏အာမင်အဲ့တော့ဒီမှာဒုက္ခဆင်းရဲခြင်းကိုခံရတယ်ဒါပေမဲ့ဒုက္ခဆင်းရဲခြင်းနှဲမှာဝါကြွားဝမ်းမြောက်ခြင်းရှိတယ်လို့ပြောတယ်ဘယ်သူတွေလဲယေရှုကိုမိမိကိုယ်တိုင်မိုင်ရှင်ဖြစ်ရတာတဲ့သူတွေယောက်ယေရှုဝတ်တင်ရတဲ့အခါမှာဒုက္ခဆင်းရဲဆိုတာဟာကျွန်တော်တို့အတွက်အဆုံးမဟုတ်တော့ဒီညမာရောဒီလိုပြောတယ် ညောလင့်ခြင်းကိုပြုစုတတ်တယ်။သင်ဒုက္ခစင်းရဲခံရတဲ့အခါမှာသီးခံခြင်းကိုပြုစုတတ်တယ်။သီးခံခြင်းကတတ်တည်ထင်ရှားခြင်းကိုပြုစုတတ်တယ်။တတ်တည်ထင်ရှားခြင်းကညောလင့်ခြင်းကိုပြုစုတတ်တယ်။အာမင်။အဲ့တော့သင်ဒီသီးခံလို့ရှိရင်သင်ဒုက္ခစင်းရဲခံရတဲ့အခါမှာသင်သီးခံတတ်လာတယ်။သီးခံတတ်လာတဲ့အခါမှာတတ်တည်ဖြစ်လာတယ်။အဲ့ဒီတတ်တည်ကဘာဖြစ်ဖို့လဲ။ဖ ياء ရဲ့ဘုံတော်ထင်ရှားဖို့ရန်အတွက်။အဲ့တော့ကျမတို့ခရစ်ယာန်တွေက ဒုက္ခမကြုံရမှာတော့မဟုတ်ပါဘုရား။ဟုတ်ပါတယ်။အခက်ခဲတွေပြဿနာတွေကြုံရမြင်ကျွန်မလည်းအခုခရိမ်ဖြစ်လာတာ။ဟောကျွန်မနဲ့တော့ကြာလေခါမှခရိမ်ဖြစ်တယ်ဆိုတာကပန်းခင်းလမ်းကိုရှောက်ရတာမဟုတ်ဘူးဆိုတော့ကျွန်မသိတယ်။ဒါပေမဲ့ဂျେဇုတော်ကဗာလဲဆိုတော့အဲ့ဒီလမ်းကိုရှောက်တဲ့ချိန်မှာကျွန်မတို့မှာမျောလင့်ခြင်းရှိတယ်။မျောလင့်ခြင်းကဘာတူလဲ။ဖရားသခင်။ဖရားသခင်ဒီငါတို့ကိုဒီဒုက္ခတွေကနေကယ်နှုတ်မယ်။လောကသားတွေမအားရေးစိတ်ချမှုမရှိဘူး။သူတို့ကငါလုံးမငါ쌓ရမှာ ငါကြိုးစားမှငាយမှာဆိုတော့အတွေ့အခေါ်ပဲရှိရတဲ့အတွက်သူတို့မှမျောလင့်နေရမှာရှိဘူးတေသနာကြုံရင်အဲ့ဒီထဲကနေထွက်ပေါက်ကိုယ့်ဟာကိုယ်ပဲဖွင့်ရမှာအဲ့တော့ကျမတို့ ਨੇ လောကသားတွေ ਨੇ မတူတဲ့အရာကကျမတို့ဒီဒုက္ခသေမှဘင်းရင်ဝမ်းရောက်နိုင်တယ်ဒုက္ခတွေမှဘင်းရင်မျောလင့်ခြင်းရှိနိုင်တယ်ယေရှုကြောင့်ဖရားရဲ့မျက်နာဟာကျမတို့ဘက်မှာလှည့်ပြီယေရှုကြောင့်မဟုတ်လို့ကျမတို့ကိုဖရားသခင်ကချက်ပြီးကေတင်ပေးမှဖြစ်တယ် Hallelujah အမေအဲ့တော့ကျမပြဿနာကြီးကြုံရသလားကြုံရတယ်ညီကောင်မတော်မတို့ကျမလေအခုကျမအမှုတော်ဆောင်တာဒီနှစ်ဆိုရင်12နှစ်ရှိပြီဖြစ်တယ်ဆယ်နှစ်နှစ်တာကာလအတွင်းမှာအမှုတော်ဆောင်တဲ့အခါအခက်ခဲတွေအများကြီးကျမကြုံတွေ့ခဲ့ရတယ်ပြဿနာတွေအများကြီးလျှင်ဆိုင်ခဲ့ရတယ်ဒါပေမဲ့လေအဲ့ဒီပြဿနာတွေရင်ဆိုင်တဲ့အခါမှာကျမမကြောက်ဖို့ဖြစ်တယ်ဟုတ်တယ်လူအနေနဲ့ကတော့အနေငယ်လို့စိုးရိမ်စိတ်ဖြစ်ပြီးမယ်ကျမအဲ့ဒီပြဿနာတွေရင်ဆိုင်တိုင်းမှာကျမထွက်မပြေးခဲ့ ရင်ဆိုင်နေ။ဘာလို့လဲဆိုတော့ကျမအထေမှာစိတ်ချမှုရှိရယ်။ဘုရားသခင်ကငှပ်ပတ်မှရှိရယ်။ဘုရားသခင်ငှအတွက်လုတ်ပေးမယ်။မိဆွေတင့်ကိုလေဘုရားသခင်ကအဲ့ဒီဂတိတော်ကိုပေးထားပြီးသားဖြစ်တယ်။တင့်လဲပဲစိတ်ချနိုင်တယ်။ယေရှုကိုတင့်ရထားပြီးပြစုံရင်စင်းရင်ချင်းလေးကနေဘုရားသခင်ကတင့်ကိုကဲနှုတ်มาဖြစ်တယ်။အာမင်။စင်းရင်ချင်းမခံရဘူးလို့တော့ကျမမပြော။ဒါပေမဲ့စင်းရင်ချင်းလေးကနေဘုရားသခင်တင့်ကိုကဲနှုတ်ပေးမယ်။ 찬다ရရတဲ့ခွန်ပေးမယ်။တင်းဟာမျော်လင့်ခြင်းရှိတယ်။ဟာလေလုယ။အာမင်။အဲ့တော့စောင့်မှာဖယားတစ်ခင်ကအဲ့ဒီစိရဲခြင်းဟာဘာဖြစ်ဖို့ရန်တော့လဲနောက်ဆုံးမှာနော်ဒီမှာပြောတယ်တသက်တင်ရှားခြင်းကိုဖြစ်ဖို့ရန်တော့တသက်တင်ရှားခြင်းနဲ့မျော်လင့်ခြင်းဖြစ်ဖို့အဲ့တော့ဒီနေ့အပြင်ပြောရမယ်ဆိုရင်ခရိယန်တွေအတွက်ကဒုက္ခစိရဲနဲ့ကြုံရတယ်ဆိုတာကလောကသားတွေလိုမျိုးငါတို့ကိုဖယားဒဏ်ခတ်တာလိုမြင်မှုမဟုတ်ကျမတို့အတွက်ကအဲ့ဒီဒုက္ခစိရဲတွေစီကျမတို့ကိုဖယားတစ်ခင် ပုံသွင်းပေးဖို့ရန်တော့ဖြစ်တယ်ပြောပါအောင်ကျွန်မနဲ့တူပုံသွင်းပေးဖို့အားမဲအဲ့တော့ပိုပြီးတော့တက်သေးထင်ရှားလာဖို့ကျွန်မတို့ပိုပြီးရင့်ကျက်လာဖို့ကျွန်မတို့ပိုပြီး grow ဖြစ်လာဖို့ရန်တော့ဖြစ်ရမယ်ကျွန်မတက်တာမှအခက်ခဲပြဿနာတွေနဲ့ဂျုံရတိုင်းဂျုံရတိုင်းမှာကျွန်မတိုးတက်လာတယ်ဂျုံရတိုင်းဂျုံရတိုင်းမှာကျွန်မဒီအခွင့်အာဏာတွေပိုပြီးတော့ကြီးမားလာတယ်ဒုက္ခဝိပ္ပနာဆိုတော့ကျွန်မတို့တော့ရှောင်မို့မဟုတ်ရင်ဆိုင်မှုရင်ဆိုင်ရနေတယ်ကျွန်မတို့ဟာ တတ်သေးတင်ရှားလာမှာဖြစ်တယ်။အာမင်။အဲဒါမို့အခက်ခဲပြေတနာတွေမှာပြင်လဲဝမ်းမြောက်ပါပေါ်လူပြောသလိုပဲတပန်ငါဆိုဒီကဝမ်းမြောက်ပါအချိန်ချင်းကိုယ့်ကိုယ်ကိုတည်ပြီးပါ။အာမင်။နောက်ဆုံးတစ်ခုအနေနဲ့ခံကြီးငားငင်ငားမှာယောမောရဆာခံကြီးငားငင်ငားမှာဒီလိုပြောပါရတယ်။ထိုးမျောလင့်ချင်းဒီရှစ်ကြောက်စရာအကြောင်းနဲ့ကင်းလွတ်၏။အဘိကြောင့်နည်းဟုမို့ကငါတို့ဟာပေးတော်မူသောတန်ရှင်သောဝိညာဉ်တော်သည်ဖရာသခင်ဤမြတ္တာတော်ကိုငါတို့စိတ်နှလုံးသေးသို့ သွန်လောင်းတော်မူ၏အာမင်အဲ့ဒီစာအုပ်ကြည့်ခြင်းအပြင်ယေရှုခရစ်တော်ကိုကျွန်တော်ရရတဲ့အခါမှာတန်ရှင်းသောဝိညာဉ်တော်ကိုကျွန်တော်ရလာတယ်။ကျွန်တော်တန်ရှင်းသောဝိညာဉ်တော်ဟာကျွန်ရေအထဲမှာဆည်ရန်ဖြစ်ဖရားသခင်ဒစိတ်ခတ်ပေးထားတယ်။ယေရှုကလည်းပြောတယ်ငါသင်တို့ကိုမိဘမဲကေသောစွန့်ပြစ်မှာမဟုတ်ဘူးသင်တို့နဲ့အတူတန်ရှင်းသောဝိညာဉ်တော်ကိုငါပေးထားတယ် ခုချိန်မှာလောကကြီးမှာသင်တန့်ရှင်းနေတာတယောက်သေးလို့မတင်ပါနဲ့ဝိညာဉ်တော်တင်တဲ့အတူရှိရတယ်။ဒါပေမဲ့ဒီချမ်းစာမှာတုံးထားတဲ့စကလုံးလေးကဝိညာဉ်တော်ကိုသင်တို့ရဲ့နှလုံးထဲသို့တွန်းလောင်းမယ်။တွန်းလောင်းနေဆိုတာဗားလိုက်ကြည့်လေးဆိုရေကိုလေးခွက်တစ်ခုလေးကိုလောင်းလိုက်သလိုပဲ။အော်တွန်းလောင်းနေဆိုတာအဲ့လိုမျိုးကိုပုံဆောင်တာဖြစ်တယ်။အဲ့ကျမတို့ရဲ့နှလုံးသားသေးကိုတန့်ရှင်းသောဝိညာဉ်တော်ကို ညွန်လောင်ပြီးပြီးတော့ဖရာသခင်ဤမေတ္တာရောကိုငါရို့စိတ်နှလုံးแท้တော့วิญญาณတော့ဟာညွန်လောင်ไปမယ်လို့ပြောတယ်။ဝါวิญญาณอ๋อဒီจม้ารနှလုံးသားတွေบ่าวตนลောင်ไปเลยแหละ။ဖยาရဲ့มิตรารอကိုညွန်ลောင်ไปမယ်။เยชูကိုเต็งยะละได้အခါမှာဖยาရဲ့มิตรารอကိုเต็งဟทูช้าစွာคันซาลายมาဖြစ်တယ်။จม้าเย็นลงก็ဖยาจม้าကိုဒီลาวที่ฉิดอ่ะจม้าไม่ตี ကျမဘယတ်ခင်ဆိုကျွန်မကိုစိတ်ဆိုးနေတဲ့လူတယောက်လို့ပဲကျွန်မထင်ခဲ့တာဒါပေမဲ့ယေရှုကိုယှလာတဲ့အခါတန်ရှင်သောဝိညာဉ်တော်ကဖယားရဲ့မြစ်တာကိုကျွန်မအထဲကိုညွှန်လောင်းပေးတယ်။လူတယောက်တောင်မှတင့်ကိုမြစ်တာပြရဲဆိုရင်သင်တည်းမှာအန်ခံစားရတယ်မဟုတ်လားတကယ်ပြင်းထန်တဲ့ခံစားချက်တခုဖြစ်ပေါ်လာတယ်ဟုတ်တယ်နော်အဲဒီတည်းမှာကိုကိုယ်ရင်ပြောင်းလဲခြင်းနဲ့နှလုံးသားတွေဖြစ်လာတယ်ဘာလို့လဲသူရဲ့မြစ်တာကတင့်ကို တော့သိတဲ့အတွက်ကြောင့်ဒါတော့လူလူချင်းပြရတဲ့မြင့်တာပဲရှိသေးစဉ်းစားကြည့်ပါတန့်စင်းတော့ဝင်ရတော့ကဖယာရဲ့မြင့်တာရောကိုဓာတ်ရိုက်တဲ့နှလုံးသားလေးကိုလူလူချင်းကအပြည့်အမ်းပုံစံနဲ့ပဲမြင့်တာပြတာအခုကဓာတ်ရိုက်တဲ့ရဲ့နှလုံးသားလေးကိုညှောလောင်းပြတာနည်းနည်းလေးပြတာမဟုတ်ဘူးမြင့်တာနည်းနည်းပြတာမဟုတ်ဘူးညှောလောင်းပြတဲ့စုခဲကအိုး အမကြီး hallelujah မြစ်တာတို့တွေသိနှလုံးသားတွေကိုဓာိုက်ရိုက်ညှိုးလောင်းရဲ့သိနှလုံးသားဘာဖြစ်သွားမေထင်လဲတိတ်ချောက်ပုတ်တဲ့နှလုံးသားပြောင်းလဲသွားမှာဖြစ်တယ်အဲဒါမှယေရှုကိုရရတဲ့အခါကျမတို့တွေကမတူတော့လူတစ်စ်ဖြစ်လာတယ်ဘလို့တစ်စ်ဖြစ်လာတာလဲအပြင်းပိုင်းဆိုင်ရာအစ်တစ်ဖြစ်သွားတာမဟုတ်ဘူးကျမတို့နှလုံးသားကအစ်ဖြစ်သွားတာမြစ်တာတို့ကြောင့်အစ်ဖြစ်သွားတယ် အရင်နှုံးကလိုရှက်ကြောက်ခြင်းတွေမရှိတော့ဘူး။အရင်နှုံးကလိုကိုကိုကိုအပြစ်တင်ခြင်းတွေနဲ့ကိုကိုကိုတင်ငြေခြင်းတွေနဲ့တွားလာမိမဲ့ထုံမြစ်တာတော့အထေရောက်လာတဲ့အခါမှာရှက်ကြောက်ခြင်းတွေအကုန်ကြွေပြောက်သွားတယ်။အပြစ်တင်ခြင်းတွေမရှိတော့ဘဲနဲ့ကိုကိုကိုဖယားခြင်းလုံလုံချစ်တဲ့သူဆိုတာသဘောပေါက်လာလေလာတယ်။ဒီနေ့အဲ့ဒီမေတ္တာနဲ့တန်ရှင်သောဝိညာဉ်တော်မေဆွေကိုတွန်းလောင်းပေးခြင်းနဲ့ဘာဖြစ်လို့လဲဆိုတော့ယေရှုကိုမိမိရဲ့ ဒီဒံပန်ရှင်ဖြစ်လက္ခဏာထားတော်သူဖြစ်တဲ့အတွက်ကြောင့်ဖခင်တကယ်သူရဲ့မြစ်တာရဲ့မှာတင်းနေချင်မဟုတ်ဘက်တီဇန်ပေးခြင်း ਨੇ ဘက်တီဇန်ဆိုတော့ဗာလေလုံလုံနှိမ့်မြုပ်ခြင်းဖခင်ရဲ့မြစ်တာရဲ့မှာတင်းကိုလုံလုံနှိမ့်မြုပ်စေခြင်း ਨੇ တင်းနှလုံးသားကိုဓာတ်ရိုက်ဝိညာဉ်တော်ကဖခင်မြစ်တာညွန့်လောင်းပေးခြင်း ਨੇ တစုံတယောက်အားဖြင့်မဟုတ်ဘူးဝိညာဉ်တော်ကိုကိုတိုင်းဖခင်ရဲ့မြစ်တာတို့ကိုတင်းကိုဖြိုပြမှာဖြစ်တဲ့ Hallelujah Amen အဲ့တော့ကျွန်တော်တို့ဒီယေရှုကိုရတာဘဝမှာအကောင်းဆုံးသော lesson ကိုရတာဖြစ်ပါတယ်အဲ့တော့ကဲလို့မိတ်ဆွေသင်တတ်တာမှထိုယေရှုခရစ်တော်မရှိသေးဘူးဆိုရင်တော့တရားကြီးမားတဲ့ထိုဆုလက်ကြီးကိုဆုံရှုံနေတာပါဒါကြောင့်မလို့မိတ်ဆွေကိုကျွန်မမဆုံရှုံစေချင်ဘူးအကယ်လို့ယေရှုကိုမိမိကယ်တင်ပိုင်းရှင်ဖြစ်တင်လက်မခံရသေးဘူးဆိုရင်ဒီနေ့ကလက်ခံမှုအကောင်းဆုံးချိန်ဖြစ်တယ်ကျွန်မမိခင်ကခရစ်ယာန်ဖခင်ကဗုဒ္ဓဘာသာ บาลาณခုးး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  ဖခင်ရဲ့မြစ်တာဖခင်ကောင်းမြတ်ခြင်း ਨੇ သင်တတ်တာတွေမှာစီးစင်းလာမှာဖြစ်တယ်အဲ့တော့အဲဒီဘဝတွေကိုမိစွေတကယ်သွားကျင်နေဆိုရင်ဒီနေ့မှာယေရှုကိုမိမိကေတင်ပိုင်းရှင်ဖြစ်လက္ခဏာပို့တော့လိုအပ်တယ်လက္ခဏာကျင်နေဆိုရင်လွယ်လွယ်လေးပါအချဘာမလေးမိစွေလောက်ဆရာမလိုပါဘူးတဲ့နှလုံးသားတကားကိုဖွင့်ပြီးတော့ယေရှုဟာအယုံပြုပါယေရှုကိုပြောပါသခင်ယေရှုခရစ်တော်ဖခင်ကျွန်ုပ်ရဲ့နှလုံးသားထဲမှာနေရယူပါလို့မိစွေပြောယုံမဲ့ဖြစ်တယ် အကယ်လို့ထိုယေရှုကိုမိတ်ဆွေလက်ခံခြင်းနေဆိုရင်ညီမရှိကနေမိတ်ဆွေကိုဥဆောင်ပြီးတော့စွတ်တောင်းပေးမယ်မိတ်ဆွေညီမနောက်ကနေလိုက်ပြီးတော့စွတ်တောင်းပါအာမင်အဲ့တော့ညီမရှိကနေပြီးတော့မိတ်ဆွေကိုစွတ်တောင်းပေးခြင်းလေခနာတော်မျက်စိမေ့ရအောင်ခနာတော်ညီမနဲ့အတူဖီးယားသခင်ကိုအာယုံပြုရအောင်ယေရှုကသင်တော်ကားတိုင်းမှာအတိခံခဲ့တယ်အဲ့ဒါဟာသင်နဲ့ညီမရဲ့အပြစ်တွေအလုံးစုံစိဂျော်ဂျန်ခံရပြီဖီးယားရဲ့ကြီးစုတော်ညီမတို့ပေါ်ပြန်လေတက်ရောက်လာဖို့ရန်အတွက်ဖြစ်တယ် โอเยชูโกနှလုံးသားဖြွင့်ပြီးနေရပီးရတခေရေရှုခရစ်တော်ဘုရားကျွန်တော်ကျမရဲ့အသက်တာကိုအသက်ပေးလျက်ကေတင်သောကြောင့်ဂျေစုတင်ပါရကျွန်ုပ်ဒီအပြစ်များသောသူဖြစ်တော်လေအသွေးသွန်းကဖြောင်းမတ်သောသူဖြစ်စီခဲ့ပြီဖြစ်ကြောင်းကိုကျွန်တော်ယနေ့မှကြားသိရသောကြောင့်ဂျေစုရိုချီမှပါရ vartheta အသက်သည် ကျွန်ုပ်ရဲ့သစွမ်းနိုင်ခြင်းအဖြစ်ရရှိနိုင်တာမဟုတ်ပဲကိုရောရဲ့အသက်ပေးခဲ့ခြင်းကြောင့်ပါရရှိနိုင်တာဖြစ်ပါ၏ထို့အတွက်ယေရှုတင်ပါရည်ယေရှုကိုဒီနေ့ကစ၍ကျွန်ုပ်ရဲ့နှလုံးသားတွေမှာကေတင်ပိုင်ရှင်အသက်သခင်အဖြစ်နေရပေးပါ၏အကောင်ဆုံးသောလက်ဆောင်ယေရှုကိုပေးသောကြောင့်ယေရှုတင်ပါရည်အဖာ ဘုံကြည့်ခြင်းဂုံပြူခြင်းအလုံးစုံကိုတော့ကိုးပေးအပ်ပါတယ်။ဒီနေ့ကစပြီးတန်ရှင်သောဝိညာဉ်တော်ကိုကျွန်တော်ရဲ့အထက်မှာဖြည့်ပေးပါဖခါရဲ့မေတ္တာနဲ့ဖြည့်ပေးပါဖခါကိုပို့တိရတဲ့အခွင့်ကိုကျွန်တော်ကိုပေးပါ။ယခင်ထိန်တော်ကျေးဇူးတင်လက်ယေရှုနာမလိုက်ဆုတောင်းပါ၏။အာမင်။အာမင်။မိတ်ဆွေသင်ဘဝမှာအကောင်းဆုံးသော Lesson ယေရှုကိုရပြီဖြစ်တဲ့ကျွန်တော်ဘဝမှာလေ လုံခဲရဲဆလေးနေ့ကျော်ကယေရှုခရစ်တော်ကိုကျွန်မယရှိခေတာဘဝတို့အကောင်ဆုံးတော့အရာကိုယရှိခေတာပါအဲ့တော့နောက်နေ့ဒီမှာလဲထိုယေရှုရလာပြီးတဲ့နောက်ပိုင်းမှာကျွန်မဘဝဘာတွေထူးခြားစွာပြောင်းလဲခဲ့တယ်လေဆိုတဲ့ရာတွေကိုအားလုံးကိုဝေငှသွားကြင်တာဖြစ်တယ်။မနာဖြံမအားလုံးပြောင်းလဲတွေ့ဆုံရအောင်အရောက်ချင်းစီတိုင်းကိုဖခင်ကောင်းကြီးပေးပါစေ။